အားလုံးမိတ်ဆွေများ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 အားလု
ကျောက်ကကျမကြီးဖြစ်ပါတယ်။ကဘာနှစ်အဝန်လူဦးရေတန်း800ဆယ်ခန့်ကကျောက်ကယောဂမျိုးစုံကိုခန်းစားနေကြရတယ်။ရင်းတို့ထဲမှာအနည်းဆုံး2တက်သမ4တန်းကနာတာရှိကျောက်ကယောဂကိုခန်းစားနေကြရပါတယ်။နာတာရှိကျောက်ကယောဂကကဘာမှာနှိမ့်မြန်စွာတည်ဆုံးစေသောယောဂရီအနှစ်မှာနံပါတ်6ခုမြောက်အရေးကြီးဆုံးယောဂဖြစ်ပါတယ်ရှင်။ ยาอีจောက်กับปัจจัยจีนที่นาดาชีจောက်กับโยคะကိုဖြစ်စေတဲ့အရေးကြီးသောအကြောင်းရင်းတစ်ခုဖြစ်ပါတယ်။ရင်းမှာကမ္ဘာလူဦးရေရဲ့73%ခန့်ရှိပြီးတော့နာဒာရှီจောက်กับပစ္စည်းတဲ့ယောဂခန်းစားနေရတဲ့လူတွေရဲ့85%နှုန်းကဝင်ငွေနှဲပါတဲ့low income country လို့ခေါ်တဲ့တိုင်းပြည်တွေမှာအဖြစ်များကြတာကိုတွေ့ကြရပါတယ်။ရေရှည်ကြောက်ကပ်ပစ္စည်းတဲ့ယောဂကိုဖြစ်စေတဲ့အကြောင်းရင်းတွေထဲမှာအရေးကြီးတဲ့ယောဂကတော့သွေးတိုးယောဂ၊ဆီချိုယောဂ၊ကြောက်ကရောင်တဲ့ယောဂ၊ကြောက်တဲ့ယောဂနဲ့ဝေးရပါကြောက်ကယောဂတွေဟာထိတ်ဆုံးကနေပြီးတော့ပါဝင်နေကြပါတယ်။ ကြောက်ကကိုကောင်းမွန်စေတဲ့အလေးအကျင့်ရှင်မျိုးရှိပါတယ်။အဲ့ဒါတွေကတော့ရေမြင်းများတောက်သောအလေးအကျင့်ကိုမွေးမြူပါ၊နှစ်အငန်းလျှော့စားပါ၊သုံးဆေးများကိုဆရာဝန်မညွှန်ကြားဘဲမတောက်ပါနဲ့၊အရက်မတောက်ပါနဲ့၊ဆေးလိပ်မတောက်ပါနဲ့၊ဆိုဒါများသောအစားအစာများကိုရှောင်ပါ၊အာဟာရမျှတစွာစားသုံးပါ၊ကိုယ်လက်လှုပ်ရှားမှုပြုလုပ်ပါ။အလေးအကျင့်၈ခုကတော့ ကြောက်ကကိုကောင်းမွန်စေတဲ့အလေးအကျင့်များဖြစ်ပါတယ်။အဲ့ဒီအလေးအကျင့်တွေကိုမွေးမြူခြင်းအပြင်ကြောက်ကကကျန်းမာရေးနဲ့ညီညွတ်မှုရှိတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့ရေရှည်ကြောက်ကပျက်စီးတဲ့ယောဂဖြစ်လို့ရှိရင်ကုသမှုကလည်းခက်ခဲပါတယ်။သူဖြစ်ပါသောကြောင့်ကြောက်ကကိုယောဂမဖြစ်စေခင်နေ့ကကြောက်ကကိုကျန်းမာရေးနဲ့ညီညွတ်အောင်အလေးအကျင့်တွေကိုပြုလုပ်ခြင်းအပြင်ရေရှည်ကြောက်ကပျ
ဒီတရင်လေးကိုပေးချင်ပါတယ်။ပြီးသူလူလူကိုပေးချင်တဲ့တရင်စကားလေးရတော့ကျန်ရမမှာကြောက်ကကျမကြီးနဲ့ညီညွတ်စီဖို့အတွက်နေထိုင်ကျင့်သုံးကြဖို့ကိုပြီးသူလူလူကိုကျမဒီတရင်လေးကိုပေးချင်ပါတယ်။ ယောဂဖြစ်မှကာကွယ်ခြင်းထက်စာလို့ရှိရင်ယောဂမဖြစ်အောင်ကြိုတင်ကာကွယ်ခြင်းကအရေးကြီးပါတယ်။ယောဂဖြစ်မှကုသရတာခက်ခဲပါတယ်။သို့ဖြစ်ပါသောကြောင့်ကျမယင်းနဲ့ညီတဲ့အလေးအချင်းလေးတွေကိုဝေးမြူပြီးတော့နေထိုင်ခြင်းအဖြစ်ရေရှည်ကြောက်ကပစ္စည်းတွေယောဂမဖြစ်အောင်ကာကွယ်ရင်းနဲ့ယနေ့2019မှာကြာရောက်တဲ့ကမ္ဘာကြောက်ကနေ့ရဲ့ဆောင်ဖို့ဖြစ်တဲ့နေရာတိုင်းလူတိုင်းအတွက်အလေးပေးက
ယနေ့ကမ္ဘာကျောက်ကနေမှာဒီသတင်းစကားလေးပါလိုက်ပါတယ် Zifam caring for well-being